နီလန်းလေးကိုဖြတ်လျှောက်ခဲ့သည်နေကြီးရောင်ဝါချုံလွမ်းသည်ပင်လယ်စရောရဲ့ပြောင်းဝဲလျက်ရှိသည်အနောက်ဘက်မိုးတိမ်တွေလည်းမျောလွင်ညသည်အဝေးကတုံးစီလေးပူထွေးမှန်၏ဆဲကတန်ဒီလည်းတဲမြတ်ကိုကြားသည်စပင်တွေမျောလွင်နေသည်